အလုံးမင်းလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချန်ပီယံပြိုင်ပွဲတည်းအောင်းလာမင်းလာပါ။အာစနယ်အသင်းကတော့ဒီရပိုင်းမှာပဲသူတို့အသင်းရဲ့အဓိကကစားမတော်တော်များများကိုကာလာရှိချာတတ်တန်းထတ်တူးလို့လုပ်နေတယ်။ဆိုတော့အလုံးတိထားပြီးသားပြီးခဲ့တဲ့ရပိုင်းတုန်းကအသင်းကောင်းဆောင်မာတီအိုဒီကာကိုတတ်တန်းထတ်တူးမယ်။အိုဒီကာကအာစနယ်အသင်းနဲ့နှောင်းနဲ့ ဒါ26 ठी စာချုပ်ရှိတယ်ဒါပေမဲ့ကလပ်တင်းကသူ့ကိုကာလာရှိချာစာချုပ်ချုပ်ဆိုသွားဖို့ရှိပြီးတော့ဒါအသင်းမှာဆက်ထားဖို့ရှိတယ်ဒါဒီညမှာမာတင်အူဒီကာကိုလည်းငါပျိုးထားပြီးသားအာဆင်အသင်းကသူ့ကိုလိုလားတဲ့အတော့စာချုပ်တက်တန်းပူရမှာသူ့အနေနဲ့ပျိုးရှင်เจ้าနဲ့ဘာမှဆွေးနွေးညှိနှိုင်းဖို့အစီအစဉ်မရှိကြောင်းနဲ့စာချုပ်တိတ်ကိုအ мян ဆုံးလက်လက်ထိုးသွားမယ်လို့ဆိုရဲဆိုတော့မီခေအာတီတာအသင်းကအခုလောလောဆယ်မှာမာတီအူဒီကာကိုတက်တန်းတို့မဲ့ပြီးခဲ့တဲ့ရက်ပိုင်းအစောပိုင်းတွေက အောင်ရမ်စေရဲ့မ so, ာတင်နလီရဲ့ပကာယူစာကအပါဝင်အဒီနကာတီယာအပါဝင်အဓိကကစားမအများစုကိုသူတို့ဆက်လီပါလဲပါတော့ဗောလေတတန်းထပ်တိုးပြီးဆိုတော့အခုလောလောဆယ်မှာအာစနယ်ဟာမာတင်ဒီမာတင်အိုဒီကအပြင်းအခုနောက်ခံလူဘန်ဝိုက်ကိုလေကာလာရှိစာတတန်းတိုးမှာဗန်ဝိုက်ကဘရိုက်တန်ကနေတောင်းရွှေ့လာတဲ့အချိန်မှာသူ့ရဲ့ contract က9နှစ်မှာနောက်ထပ်3နှစ်ကျန်သေးတယ်ဆိုတော့ club team ကဘန်ဝိုက်ရဲ့ contract 3နှစ်ကျန်သေးဒီတိုင်းအောင် အာစနယ်အသင်းကသူ့ကိုတတ်တန်းတိုးဖို့စတင်ဆွေးနွေးနေတဲ့အကြောင်းဒီလီမေကဖော်ပြထားတယ်ဒီလီမေရဲ့အဆိုအရလာမယ့်ရပိုင်းအတွက်မှာပဲနှစ်ဖက်တာဝန်ရှိသူတွေဆွေးနွေးတော့ဖို့ရှိပြီးတော့အသက်25နှစ်အရွယ်ရှိတဲ့ဘာဝိုက်က2026မှာကုန်ပြီမဲ့2029ဒီအနည်းဆုံးနောက်ထပ်3နှစ်ထပ်တိုးဖို့သာသဘောတူညီမှုတွေသူ့ဘက်ကပြုလုပ်တော့ဖို့ရှိတယ်လို့ဆိုရဲဆိုတော့အခုလောလောဆယ်မှာအာစနယ်အသင်းက ဘဝိုက်ကိုလည်းတတ်တန်းတို့မယ်အသိန်းကောင်းဆောင်အူဒီကကိုလည်းတတ်တန်းတို့မယ်ဒီညမှာအာစနယ်ရဲ့အသင်းအနေနဲ့သူတို့ရဲ့ဒါအသင်းရဲ့အမှုဆောင်ဂျိုစီကိုဖြစ်တဲ့ဗင်တိုင်းပေါ့လေ2010ခုနှစ်တုန်းကအာစနယ်သင်းကိုဒါတာဝန်ယူခဲ့တဲ့အဓိကတော့အာစနယ်ရဲ့ ควีนทวินแทควင်းပြေပါမှာရှိတဲ့စီးပွားရေးတွေကိုအဓိကဆောင်ရွက်ပြီးတော့စတန်ကူကီရဲ့အဓိကလဲယုံတွေကတယောက်ဖြစ်တယ်ဆိုတော့အခုသူကဗန်နိုင်းကအာစနယ်အသင်းရဲ့ဒါစီဟုယာတူကိုသူအစင်းစစ်တက်သွားတာဗိုလ်လေးယာတူဆိုတော့သူ့ရဲ့လက်ရှိယာတူကစီဟုယာတူအရင်ကတော့အိုင်ဗန်ဂဇီတက်ဆိုတော့ဒီလက်ရှိအေစီမီလန်အသင်းကိုတာဝယ်ယူနေတဲ့အိုင်ဗန်ဂဇီတက်ရဲ့ယာတူကိုသူရယူခဲ့တယ်လက်ရှိမှာတော့သူကဒီနေ့အကုန်ပါ အာစနယ်ဖို့ဘောက်ကလအတင်းကလန်ခွဲမယ့်လို့စိုးထားတယ်။ပြီးခဲ့တဲ့ရက်ပိုင်းကပဲအာစနယ်အတင်းကဗန်နိုင်းနဲ့လန်ခွဲမယ့်အကြောင်းကိုစိုးထားသလိုအခုလောလောဆယ်မှာဒါအာစနယ်ရဲ့စီးဖွဲတာဝန်ရှိအကြီးအကဲကလည်းမန်ချက်စတာယူနိုက်တက်ကိုတရားဝင်ပြောင်းရွှေ့သွားတဲ့အကြောင်းအတည်ပြုလိုက်ပြီးဆိုတော့ကလပ်သင်းမှာကအခုအပြောင်းလဲတွေအများကြီးတောက်လျှောက်လုပ်နေတယ်။ဟိုးထိပ်ပိုင်းကအခု George Gunti ကဒီဒရိုက်တာဖြစ်တာဝန်ယူဆောင်ရွက်တဲ့အခြေမေါ်တွေသူက draider ពိုးလေးបိုက်ရှင်ရဲ့តាဆို draider ဖြစ်တဲ့ النا မှာ management so បိုင်းនេះမှာ Arteta ਨੇ Eddu ကိုពពို့លុបបាញ់គួរបေးថាတယ်ဆိုတော့အခုလောလောဆယ်မှာဒါတတ်တန်းတိုးတဲ့အក្សရကြီးရှားမှာဒန်ယာပြည်တနာနဲ့ប៉တ်ទលូ Thomas Partey နဲ့ប៉တ်ទលូពိုးလေးပါတီကို Juventus ကဒီပိုးពពបပွဲပេခံရရင်အစားထိုးမယ်ဆိုတဲ့ទិដ្ឋិនទីដေါកျောက်တတ်တဲ့ချိန်မှာ Arsenal ទាំងက Thomas Partey နဲ့ប៉တ်ទលូပြည့်ပြည့်သားသားပြੋပြီးသားပါတီဟာ கிளੱ បတွဲအေးပါတယ်ក ዛ မှာဖြစ်တယ် 2025ទីសាជុំឈីដែរដូច្នេះអគូលលោឡោសេមតាម៉ាសប៉ាឌីតាយ៉ាងបောင်းជែនដាញាចောင်းណៃកាលីវីសិនពွဲសិនអបាវិញអាសិននៃ Manchester United ក្ ዛ កាគេនៃពွဲကိုលွဲជោថាវិញម්‍យ៉ោលឡែនទេក្លាប់កាតាម៉ាសប៉ាឌីပြန်လာមកយកអឌីជាပြောလိုက်ពីអគូលលោឡោសេមသူកាបောင်းជែនដាញាតតតាលាពីဖြစ်វិញដែរទីប្របកံពេល Everton នៃពွဲကိုမបាနိုင်ទ្រលូ PSV នៃ Champions League ពွဲကိုលេបាဖို့မទីចាဘူးបាចောင်းដែរដូច្នេះ Arsenal ផែកកាသူ့យកដាញាကို Rush ពីមកဖြစ်តែពីរ low ပြီးတော့ injury ပြန်ဖြစ်သွားပါ고ဆိုရင်တော့တပအတူကိုတုံးပါမို့ပဲ ਨੇ သူချက်ခိုင်မှုအပြေအဝပြန်ကောင်းမဲ့အော်တိုဘာလာထေမှာပဲသောမတ်စ်ပါတီကိုပြန်သုံးမယ်လို့ကလပ်ဘက်ကဆိုထားတယ်ဆိုတော့မီခေအာတီတာမှာအသင်းမှာပါတီတယောက်အော်တိုဘာလာပါမယ်ပြန်ပါဖို့ရှိတယ်အခုလောလောဆယ်မှာမာတီအိုဒီကလည်းဘဝိုက်ကတက်တန်းထတ်တိုးမဲ့သူတွေဖြစ်ပြီးတော့အသင်းရဲ့ CEO ဖြစ်တဲ့ဗန်နိုင်ကဆယ်လီနီဂျာအသင်းကိုတာဝန်ယူခဲ့ပြီးတော့မှ လာမယ့်ယာဒီကုံမှာအသင်းနဲ့ဒါဒီနှစ်မျိုးယာဒီဘော2024မျိုးယာဒီမှာအသင်းနဲ့လမ်းခွဲမှဖြစ်ပြီးတော့ကလပ်ရဲ့ဒရိုက်ဒီဈေးဖွဲ့အကြီးအကျယ်ဆရာဝင်ကတော့မန်ချက်စတာယူနိုက်တက်ကိုတရားဝင်ပြောင်းရွှေ့ထားတဲ့အကြောင်းကလပ်ဘက်ကကြေညာခဲ့တာပါအလို့ကျေးဇူးတင်ပါတယ်